အလုံးမဲမင်္ဂလာပါကျွန်တော်ရဲ့ Lots of Conversation အစီအစဉ်ကနေကြိုဆိုလိုက်ပါရစေ So okay ကျွန်တော်ရဲ့ဒီ first topic ဒီနေ့ပြောသွားမယ့်အကြောင်းအရာလေးကိုစလိုက်ကြအောင်ကျွန်တော်ဒီနေ့စပြောမယ့်အကြောင်းအရာကဟိုမြို့မငယ်ကိုစောငယ်စန္ဒယာလာထွတ်ဆိုပြီးတော့မှနာမည်ပေးထားပါတယ်အဲသူတို့နဲ့ပတ်သက်တဲ့စာအုပ်၃အုပ်ပေါ့နော်အဲ့စာအုပ်၃အုပ်အကြောင်းလေးကိုပြောပြီးတော့မှကျွန်တော်အဲ့စာအုပ်ဖတ်ပြီးတော့စဉ်းစားမိတဲ့အကြောင်းအရာလေးတွေကိုပြောပြပါမယ်အဲပထမဆုံးတော့ကျွန်တော်တို့ဟိုစာအုပ်မြို့မငယ်နဲ့သူအမှုပညာဆိုတဲ့ဒီစာအုပ်ပေါ့နော်အဲရေးတဲ့သူကတန်းအောင်ခိုင်အဲဒီစာအုပ်ဒီတန်းအောင်ခိုင်ကမြို့မငယ်ရဲ့သားပဲအဲဒီစာအုပ်ကဟိုမြို့မငယ်ရဲ့ biography မဟုတ်ဘူးမြို့မငယ်နဲ့ပတ်သက်တဲ့သူတွေသူတို့နဲ့ရင်းနှီးတဲ့သူတွေသူတို့အချင်းချင်းဟိုမြို့မငယ်ကိုယ်လွန်သွားပြီးတဲ့နောက်ပိုင်းမှာမြို့မငယ်အကြောင်းပြောပြကြတယ်ပေါ့နော်အဲ့တော့မြို့မငယ်ကတော့တယောက်တည်းပဲပေါ့နော်ကျွန်တော်တို့ဒါပေမဲ့အဲတယောက်ကဟိုနာအကွက်မြို့မငယ်ရဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုဒီနာတစ်ကွက်ပေါ့နော်ဟိုတစ်ကွက်ဒီတစ်ကွက်လေးတွေကျွန်တော်တို့ကမြင်ရတာအဲ့တော့ဟို biography ကိုအစအဆုံးဖတ်ရတာမျိုးမဟုတ်ဘဲနဲ့တယောက်ချင်းစီရဲ့သိနေတဲ့အပိုင်းလေးတွေပေါ့အဲ့မှာမြို့မငယ်ကိုတယောက်ချင်းစီမြင်တဲ့image ချင်းရလဲမတူဘူးအဲအားလုံးကဂီတပညာရှင်တယောက်ဆိုတာတော့လက်ခံတယ်အဲဒါပေမဲ့ဟိုသူတို့အမြင်လေးတွေ꿰ပြသွားတာလေးရှိတယ်ဒီဟာလေးတွေကိုဖတ်ရမယ်ပြီးတော့မြို့မငယ်꿰လွန်သွားတဲ့အခါမှာသတင်းစာတွေကဘလူးတွေဖော်ပြခဲ့ကြတယ်ဆိုတဲ့ဟာလေးတွေပါတယ်အဲသူစာအုပ်နာမည်ကမှကိုကမြို့မငယ်နဲ့သူအမှုပညာဆိုတဲ့အတွက်ကြောင့်မလို့မြို့မငယ်အဲရေးခဲ့တဲ့တချင်းတွေအဲစာသားတွေပါတယ်မြို့မငယ်ရဲ့လက်ရေးမှုတွေပါတယ်အဲမြို့မငယ်ရဲ့ကြပြားတွေပါတယ်ပေါ့နော်ဆိုတော့မြို့မငယ်အကြောင်းကိုကျွန်တော်တို့ဟိုသိကျင်တဲ့သူတွေအတွက်ဒါကရှိတော့ရှိထားရမယ်စာအုပ်ပေါ့နော်အဲဒါပေမဲ့လည်းပြန်ထွက်တာတော့မတွေ့ဘူးဒါလည်းကျွန်တော်အဟောင်းဆိုင်တွေကနေတွေ့ထားတာပေါ့နော်အဲ့တော့ဒီစာအုပ်က first ပေါ့အဲ့တော့နောက်ထပ်တစ်အုပ်ကကိုစောငိမ့်ပေါ့ဂီတနတန်ကိုစောငိမ့်ကိုကျွန်တော်တို့အဲမြို့မငယ်ကိုလူတွေသိကြသလောက်ကိုစောငိမ့်ကိုကျတော့သိတဲ့လူနည်းနည်းနဲလိမ့်မယ်ထင်တယ်ကိုဘာကြောင့်လဲဆိုတော့ကိုစောငိမ့်ကသူအသက်ငယ်ငယ်နဲ့꿰လွန်ခဲ့တယ်ဗောနော်အသက်26နှစ်နဲ့꿰လွန်ခဲ့တဲ့ဂီတပညာရှင်ဟိုအနောက်ဘက်မှာဆိုရင်တော့27 club တဲမှာပါမှာဗော27 club ဆိုတာဒီအသက်29မတိုင်ခင်မှာတည်သွားကြတဲ့ဒီအမှုပညာရှင်တွေကိုသူကအဲ့လိုဖွဲ့ထားတဲ့ဟာလေးဗောနော်ဟို Kurt Cobain တို့ Jimi Hendrix တို့ Janis Joplin တို့ပါကြတယ်ဗောနော်အဲ့တော့ကိုစောင်းကြီးကအသက်ငယ်ငယ်ရွယ်ရွယ်ရှိပေမဲ့လည်းဒီမြမဂီတမှာအနုအယအလှပလေးတွေနဲ့အဲသူ့ရဲ့ကိုပိုင်လမ်းကြောင်းတစ်ခုကိုပေါ်ဆောင်ခဲ့ရဆိုပြီးတော့ဟိုမြမဒီဂီတအပိုင်းအလူတွေအကုန်လုံးကလက်ခံကြရတယ်။ဒီကြပြဆရာတွေတို့ဟိုပကြီးဆရာတွေတို့ဆိုရင်ကိုစောင်းကြီးကိုအရင်သဘောကျကြ။ဘာသူ့ရဲ့ဟိုစာသားလေးတွေကတော်တော်ကိုနူးညံ့တာပေါ့နော်။အဲသူအသက်ခံရတဲ့ကိစ္စကလည်းဟိုတော်တော်တော့ရင်နာစရာကောင်းတယ်။အဲဒီသူညီကရန်ဖြစ်ပြီးတော့အိမ်ပြန်လာတဲ့အချိန်မှာအိမ်ပြန်လာပြီးပြန်ထွက်သွားတဲ့အချိန်မှာကိုစောင်းကြီးကအဲလိုက်ပြီးတော့ဟိုထိမ့်သိမ့်ဖို့ပေါ့ဗျာပြောရရင်တော့လိုက်သွားတဲ့အချိန်မှာကိုစောင်းကြီးညီနဲ့ကိုစောင်းကြီးနဲ့ကိုမှားပြီးတော့ရိုက်ခံရတာတချို့ကြောင့်လည်းကကြီးနဲ့ထိုးခံရတယ်လို့ပြောကြရတယ်ပေါ့နော်ဒါတော့ကိုစောင်းကြီးကိုယ်လွန်သွားတဲ့အကြောင်းဆိုတော့ဒီစာအုပ်မှာဘာတွေပါလဲပေါ့ဒါတော့ biography တခုလို့ပြောလို့ရတယ်အဲမြန်မာနိုင်ငံစာပေပြန်ပွားရေးအသင်းကနေပြီးတော့မှပြုစုထားတဲ့စာအုပ်အဲကိုစောင်းကြီးအကြောင်း biography ပါမယ်ကိုစောင်းကြီးကနေပြီးတော့မှသူ့ရဲ့မိတ်ဆွေတွေကိုရေးပို့ခဲ့တဲ့ letter တွေပါတယ်အဲနောက်ထပ်တစ်ခုဒီကိုစောင်းကြီးကိုယ်တိုင်ရေးထားတဲ့မရဏခေါင်းလောင်းသံဆိုရက်ဒီ sci-fi ဝတ္ထုတပုတ်လည်းပါတယ်အဲ့မှာပြောစရာရှိတာ letter တွေထဲမှာကျွန်တော်တို့ကမြို့ဒီကိုစောင်းကြီးရဲ့ဟိုဂီတအပေါ်မှာခံယူချက်တို့စာပေပေါ်မှာခံယူချက်တို့ကျွန်တော်တို့မြင်ရလိမ့်မယ်အဲ့အပေါ်မှာတော့သူကဒီတော်တော်လေးကိုခိရှိပြီးလို့ရခိရှိပြီးတယ်လို့ပြောလို့ရတဲ့အနေအထားမျိုးလေးတွေမှာရှိသူ့ရဲ့အသွေးခေါ်လေးတွေကအာတော်တော်လေးဆန်းသက်တဲ့ဟာပိုင်းလေးပါတယ်ဥပမာမရဏခေါင်းလောင်းသံဆိုရင်ဗျာကျွန်တော်တို့အာဒီ1950ဝန်းကျင်လောက်မှာဆိုတော့ဒါအခြေအကျအလွန်အဆွေးဝတ္ထုတွေအာစွန့်စားတဲ့ဝတ္ထုတွေဒါမျိုးတွေပဲခက်စားနေတဲ့အချိန်ကိုအဲ့ဒီအချိန်မှာသူကဒီ science fiction ဝတ္ထုတပုတ်ကိုရေးလိုက်တယ်ဆိုတာကအာတော်တော်လေးပြီးရှိပြီးတယ်လို့ပြောလို့ရတာပေါ့နော်ပ
pin ai wuthu wa le ho yauti ma san na myo ma hou hu ai tu le la tha de a chang ya ri yo paung sat pi yo ma de ge ko yauti shi shi le yee twa de bo no chano ga ro di sao ko a yan tbo ja de pin di sao ma naw the sai win sao bo kaung ne a ya na khu wa ko so nyin ye name a ji song ta chin ni lo byo lu ya de di pwin u ro tet sa ro ai ta chin ni blue phit paw la de ဆိုတော့အကြောင်းရင်းလေးတွေပါပပလေးထည့်ပေးထားတယ်နော်အဲ့တော့နောက်ထပ်တစ်ခုမြမဂီတရည်စည်းချောင်းစန်နီယာလာထော့အဲဒါကတော့ဟိုဘိုင်ယိုဂရဖီလည်းမဟုတ်ဘူးစန်နီယာလာထော့အကြောင်းလည်းမဟုတ်ဘူးသူကစန်နီယာလာထော့ကနေပြီးတော့မှမြမဂီတရည်စည်းချောင်းပေါ့နော်မြမဂီတသမိုင်းကိုသူမှတ်တမ်းတင်ထားတယ်လို့ပြောလို့ရတယ်ဒီစာအုပ်ကဟိုဟာ1996မှာအစာပြီးစုလဲရထားတဲ့စာအုပ်အဲသူကဒီစာအုပ်ကတော့တော်တော်ကိုစိတ်ဝင်စားဖို့ကောင်းတယ်အဲပကံခေတ်ကနေပြီးတော့မှပေါ့နော်ပကံခေတ်ကနေပြီးတော့မှဒီ1960 90ဝန်းကျင်လောက်ထိဟိုပြောင်းလဲလာတဲ့မြမဂီတအကြောင်းတွေကိုသူကရေးပြထားတယ်ပင်ဘဲခေတ်မှာဘယ်သူတွေကဘယ်လိုလုပ်ခဲ့ရလဲဆိုတဲ့အပိုင်းလေးတွေလည်းပါတယ်ဥပမာကျွန်တော်တို့ဒီမြမဂီတကိုအဲစီစနစ်ကြကြလေးလှုပ်လာတဲ့ဝင်ကြီးပရိသတ်ရာဇာတို့ခေတ်ပေါ့နော်အဲခေတ်ကနေပြီးတော့မှဒီမြို့မငိမ့်တို့ခေတ်ထိအများကြီးပဲအဲတခုတော့ရှိရယ်ဒီဆောင်မှာသဘောမချခြင်းစရာကောင်းနေလို့ပြောလို့ရတဲ့အချက်ကပါလဲဆိုတော့1962နောက်ပိုင်းမှာအဲမြမဂီတနဲ့ပတ်သက်ပြီးဖြစ်ပေါ်သွားတဲ့အပြောင်းလဲတွေပဲပြောပြောဟိုမြမဂီတနိုင်ကြသွားတဲ့ကိစ္စတွေပဲပြောအဲ့ပိုင်းမှာရေးထားတဲ့ဟာတွေကတော့ဟိုနည်းနည်းသဘောမချစရာတော့ပါတယ်ဒါပေမဲ့လည်းတစ်ဖက်ကပြန်စဉ်းစားကြည့်ရင်ကျတော့ဒီစာအုပ်ထွက်တဲ့အချိန်က1996ဆိုရင်ဒီစာပီစီစစ်ရေးလို့ပါတော့ဟိုဖြတ်တန်းခဲ့ရတော့ဆိုတော့အဲ့လိုမျိုးကြောင့်ဒီဟာလေးတွေကဟိုဒီစန်စာလွတ်အောင်လဲရေးထားတယ်လို့လည်းကျွန်တော်တို့တွေးလို့ရတာပေါ့နော်ဒါပေမဲ့လည်း1960မတိုင်ခင်အရှိပေါ့နော်ပကံခေတ်ကနေ1960ဝင်းကျင်ထိသူရေးထားတဲ့အကြောင်းအရာတွေကတော့ဒါတော်တော်ကိုမှတ်သားထိုက်ပါတယ်အဲမြမဂီတကိုစိတ်ဝင်စားတယ်ဒါမှမဟုတ်ကိုယ်နိုင်ငံယဉ်ကျေးမှုဒီဂီတယဉ်ကျေးမှုအကြောင်းကိုသိကျင်နေဆိုရင်တော့ဟိုကိုယ့်ရဲ့စာအုပ်စင်မှာတော့ရှိထားတဲ့နဲ့စာအုပ်လို့ပြောလို့ရတာပေါ့နော် Okay အဲ့တော့ကျွန်တော်ဒီစာအုပ်သုံးခုအကြောင်းပြောပြီးသွားပြီအဲကျွန်တော်စဉ်းစားမိတဲ့အကြောင်းအရာလေးတွေနည်းနည်းပြောပြခြင်းနဲ့ကျွန်တော်ကဟိုမြန်မာဒီမြန်မာဂီတတချင်းကြီးတွေပေါ့နော်တချင်းကြီးတွေနားမထောင်တော့နားမထောင်တတ်ဘူးနားလည်းမထောင်ဘူးအဲလွန်ခဲ့တဲ့10နှစ်လောက်ကအဲကျွန်တော်အလုပ်နားပြီးတော့နေခင်းခဏနားတဲ့အချိန်မှာ FM ဖွင့်တော့ FM မှာတချင်းတစ်ပုဒ်လာတယ်အမျိုးသမီးအဆိုတော်တချင်းကဒီသူ့ရဲ့ချစ်သူပေါ့နော်ရေးသားကောင်လေးကဒီလာပြင်းနေမှာလာခဲ့မယ်ဆိုပြီးတော့ပြောပြီးတော့မှရောက်မလာတဲ့အကြောင်းရောက်မလာအလားဒီလာပြင်းရောက်မလာတလားပြည့်သွားတယ်ရောက်မလာအ3လားပြည့်သွားတယ်ရောက်မလာ6လားပြည့်သွားတယ်ရောက်မလာတစ်နှစ်ပြည့်သွားတယ်ရောက်မလာဘူးဆိုတဲ့အချိန်မှာအစသူကဖွဲ့ထားတဲ့ဟာလေးကချစ်စရာလေးအဲသူကအချိန်လေးမရောက်မလာဘူးဆိုတဲ့အချိန်လေးတူတူသွားတဲ့ဟာအေးမိုက်တာအကျွန်စဉ်းစားမိရအာတော့ကောင်းနေပေါ့နော်ဟိုတကယ်တနည်းပြည့်သွားပြီဆိုတဲ့အချိန်မျိုးမှာဆိုဟို like နဲ့လွမ်းစရာတော့ကောင်းလားဒါလောက်မိုက်ရတဲ့ချင်းပေါ့နော်မြန်မာတန်စင်တချင်းမှာဒီလိုမြန်မာတချင်းဟို classic စံစံတချင်းမှာဒါမျိုးရှိရဆိုတော့မသိဘူးဟောငါတို့ဘာလို့နားမထောင်မိရလဲပေါ့နော်အဲ့လိုစဉ်းစားမိသွားအဲ့တုန်းကဒါပေမဲ့လည်းဆက်ပြီးနားထောင်ဖြစ်လာဆိုတော့နားမထောင်ဘူးဟိုကျွန်တော်တို့ကပြောရငငယ်ကလေးကဟိုဆိုင်းဒီဇိုင်းတို့ခင်မောင်တို့တို့ဒါအိမ်ကအဖေကအဲ့ဒါတွေကြိုက်တယ်ဆိုတော့အဲ့ဒီတချင်းနေနားထောင်ရင်းနဲ့ပဲကြီးလာအဲ့တော့ငယ်ဘဝမှာဆိုရင် rock to metal တို့ဒါတွေပဲနားထောင်ပြတာဆိုတော့ဒီမြန်မာ classic music ကိုနားမထောင်ဖြစ်ဘူးပေါ့နော်အဲ့မှာစဉ်းစားစရာရှိရကျွန်တော်တို့ဒီမြန်မာ classic ကိုဘာလို့နားမထောင်တတ်လဲပေါ့နော်ဥပမာကျွန်တော်တို့ဆိုရင်ဟို Beethoven တို့ Bach တို့ Mozart တို့သူတို့ရဲ့ဒီ classic တွေကိုကျွန်တော်တို့နားထောင်တတ်တယ်ဆိုရင်ကျွန်တော်မြို့မှာညီဒေါ်ဆောင်မြတ်အေကြီးပြီးတော့ကိုစောညင်းတို့ပြည်လာဖေတို့မီရှင်တို့သူတို့ဘာလို့ကျွန်တော်တို့နားမထောင်တတ်တာလဲပေါ့နော်အဲ့ဒါစဉ်းစားစရာကျွန်တော်တို့ဒီစာအုပ်သုံးဖတ်လိုက်တဲ့အချိန်မှာဘာသွားတွေ့လဲဆိုတော့ကျွန်တော်တို့ကဒီဂီတတွေကိုနားထောင်ရာခေါင်းမှန်းကျွန်တော်တို့ဘယ်သူမှမပြောကြအောင်ဒီတချင်းတွေကဒီလိုကောင်းတယ်ဆိုတော့အကြောင်းအရာကိုလည်းဘယ်သူမှမပြောကြအောင်အနောက်တစ်ခုကဒီတချင်းတွေဒီ quality ကောင်းကောင်းနဲ့လည်းရှိမနေဘူးဥပမာဗျာကျွန်တော်ကSpotify မှာ Beethoven ကိုကျွန်တော် follow လုပ်ထားရဲဆိုရင်
Beethoven เนี่ย ปัตตะတဲ့ တချင်းကို ဒီ symphony တွေကို เนาะ တယောက်ယောက်က တီးရယ် remaster လုပ်လိုက်တယ်ဆိုရင် အသစ်သစ်တွေ နားထောင်ရတယ် ပိုပြီးကောင်းတဲ့ quality တွေနဲ့ နားထောင်ရတယ် အဲဒါမဲ့ ကျွန်တော်တို့က မြို့မငင်းရဲ့ တချင်းတွေ ကိုစောငင်းရဲ့ တချင်းကို ပိုကောင်းတဲ့ quality ပိုကောင်းတဲ့ sound system တွေ နဲ့ နားထောင်ရဖို့ ဆိုရ ရင် အဲ့လောက် မလွယ်ကူနေဘူး ပေါ့ ဗျာ ဆိုတော့ ကျွန်တော်တို့ ဟို music ကို ပြန်ပြီးတော့ ဟို improvise လုပ်မဲ့သူတွေ လို့ပဲဆိုကြပါစို့ ပြန်ပြီးတော့ ပိုကောင်းအောင် လုပ်မဲ့သူတွေ ကျွန်တော်အများကြီးလိုအပ်တယ်ပေါ့နော် ဘာလို့ဆို ကျွန်တော် ဥမာ အချမ်းများအပြင်တော့ ကျွန်တော် ဒီ classic music ကို နားထောင်တာဆိုရင် ဥမာ Indian classic တွေ နားထောင်ဖြစ်တယ် Western classic တွေ နားထောင်ဖြစ်တယ် Nepali classic နားထောင်ဖြစ်တယ် အခုဆိုရင် Myanmar classic တွေ နားထောင်ဖြစ်တယ် အဲ့မှာ ကျွန်တော် ဘာသွားတွေ့လဲဆိုရင် ဥမာ India ပေါ့ India မှာဆိုရင် သူတို့က ဒီ classic music ကို တော်တော်လေး အလေးပေးတယ် သူတို့မှာ classic music form တွေကလည်း အများကြီးပဲ သူတို့ဒီ reality show တွေမှာ တချင်းစုပြိုင်နေပါ냐ဆိုရင် classic music တွေနဲ့လည်း ဝင်ပြိုင်ကြတဲ့သူတွေ အများကြီးရှိတယ် classic music နဲ့ ဝင်ပြိုင်တဲ့လူတွေကို ဒီ judge တွေကလည်း လေးလေးဆဆနဲ့ကို ဆက်ဆံကြရတာမျိုးတွေရှိရပေါ့နော် ပြီးရင် သူတို့မှာ music training စ train ပြီးဆိုတာနဲ့ကို classic music နဲ့စပြီး train ကြတယ် ဆို အဲ့လိုပဲ နီပေါ်က classic music တွေဆိုရင် သူ အချိန်ခါလိုက် နဲ့သွားတဲ့ classic music တွေ နားထောင်တဲ့သူတွေရှိတယ် ကျွန်တော်တို့မှာကျတော့ အဲ့ကွဲပြတ်သွား နော် classic music ကို နားထောင်တဲ့သူက အခုနောက်ပိုင်းမှာ လူငယ်တွေမှာဆို မရှိသလောက်ကို ရှားသွားတယ် ဆိုတော့ that totally one level ကောင်းတဲ့ကိစ္စဖြစ်နေပါဘောနော် ဒီ 2019 လောက်ကတည်းက Duramo ရဲ့ဟိုဟာ interview တစ်ခုမှာလေ သူက ဘာ ပြောလဲဆိုတော့ ဝင်ကြီး ပရိသတ် ရာဇာ kick ကနေပေါ့နော် ဒီ လုံငယ်နေ ပေါင် 455 ရာ ဝင်ကျင် လောက်ပေါ့ အဲ့ kick ကနေပြီးတော့မှ အခု နောက်ဆုံး kick ठी ပေါ့နော် မြန်မာ တန်စင် တချင်း တွေ နာမည် ကျော် ခဲ့တဲ့ တချင်း တွေ ကို သူ ပြန်ပြီးတော့ record ပြန်လုပ်မယ်ပြန်တီးမယ်ပြန်ဆိုမယ် ဆိုပြီးအားလုံးကို ဥမာ တချင်းအပုတ် 400 ဖြစ်ရင်ဖြစ်မယ် 500 ဖြစ်ရင်ဖြစ်မယ် တကယ်ကိုနာမည် နာမည်ကြီးခဲ့တဲ့ တချင်းတွေ လူကြိုက်များခဲ့တဲ့ တချင်းတွေပေါ့နော် ဒါမျိုးတွေကို तू ဆုပြီးတော့မှ တနေရာထဲမှ နားထောင်လို့ရအောင် तू လုပ်မဲ့ project ရှိရယ်ပေါ့နော် အဲ့ဒါ ဘာ culture ပါဆိုလားပဲ အဲ့လိုမျိုး project နာမည် ကျွန်တော် မမှတ်မိတော့လို့ ဆိုတော့ အဲ့ တရင်ကြတော့ ဟို ပြောရအောင် မြန်မြန် အောင်မြင်ပါစေ လို့ပဲ ဆုတောင်းပေးရယ်ပေါ့နော် project ကို ဘာလို့လဲဆို ဒီ music ဖြတ်တန်းလာတဲ့ လွန်ခဲ့တဲ့ နှစ်ပေါင်း 500 အရှိရာဖြတ်တန်းလာခဲ့တဲ့ဟာ ကျွန်တော်တို့ဒီ မြန်မာနိုင်ငံ မြန်မာလူမျိုးတွေရဲ့ culture ပဲလी ကိုယ်နိုင်ငံရဲ့ culture တစ်ခုကို this is who we are ဆိုပြီးတော့ပြောပြလို့ရတယ် ကျွန်တော်တို့ musically ပေါ့နော် အနောက်ဘက်မှာ ဟို guitar ကိုစနစ်တကျနဲ့ လုပ်သွားရဲ ဆိုရင် bug kit ပေါ့နော် အကုန်လုံး bug kit ကိုပြောကြတယ် bug ကအဲ့တချင်းတွေကို လုံနေတဲ့အချိန်မှာ ကျွန်တော်တို့စီမှာလည်း ဝင်ကြီးပရိသတ်ရာသာ လုံနေပြီ သူတို့နှစ်ယောက်ကတကယ်ဆို kick ပြိုင်လို့ပြောလို့ရတဲ့ အနေအထားမျိုးမှာရှိတယ် တတန်းချင်းကတိတ်မကွာအောင် ဆိုတော့ ဒီ music growth ဖြစ်လာတာကြီးကအတူတူလို့ပြောလို့ရမယ့် အနေအထားမျိုးရှိရင်တောင်မှဗျာ ကျွန်တော်တို့ကအခုပြတ်ကျန်ခဲ့ပြီ ကျွန်တော်တို့နားထောင်မဲ့သူတွေမရှိတော့ဘူး ဆိုတော့ဟိုခုန Duramo ရဲ့အစီအစဉ် လိုဟာမျိုးတွေဟိုအများကြီးလိုအပ်တယ်ပေါ့ဗျာ ဒါကျွန်တော်မြင်ပေါ့ နောက်ဆုံးအနေနဲ့ပြောရရင်တော့ ကျွန်တော်တို့ဒီကိုယ့်ရဲ့ music တစ်ခု ကိုယ့်နိုင်ငံရဲ့ culture တစ်ခုကို ဟိုဆုံးရှုံးလိုက်တယ်ဆိုတာမကောင်းဘူးလीเนาะ သူများနိုင်ငံမှာဆိုရင်ဆိုကြပါစို့ဒီသူတို့ရဲ့ classic music ကိုအထူးသဖြင့် western မှာပေါ့ classic music ကိုနားထောင်တဲ့လူငယ်တွေနေသွားပြီးဒီ contemporary တွေဒါမှမဟုတ်ရင် pop music တွေလို kick guitar ကိုပဲနားထောင်နေသူတွေများလာပြီဆိုသူတို့ဘာလုပ်လဲဆို music တွေ train တာပေါ့နော် ကလေးဘဝကနေပြန်ပြီးတော့ train ပေးကြတယ် ဒီလိုတချင်းတွေနားထောင်အောင်မယ် classic music တွေနားထောင်အောင်မယ် train ပေးကြတယ် အဲ့တော့ကျွန်တော်တို့မှာတော့အဲ့လောက်ထိလုပ်ပေးဖို့ဆိုတဲ့ဟာကြီးကလွယ်တော့မလွယ်ကူသေးဘူးပေါ့နော် ဒါပေမဲ့လည်း ကိုလူမျိုးကိုဂီတကိုနိုင်ငံရဲ့ယဉ်ကျေးမှုကိုမပြောက်ပြတ်သွားအောင်ဆိုရင်ဟိုအစိုးရတည့်ရက်နဲ့ဒီအနုပညာရှင်တွေနဲ့ပူးပေါင်းပြီးတော့မှလှုပ်တဲ့နယ်လို့ကျွန်တော်မြင်မိပါတယ်အဲဒီနေ့ရဲ့ topic ကတော့ဒီလောက်ပါပဲကျွန်တော်ဒီစာအုပ်၃အုပ်ပေါ့နော်စာအုပ်၃အုပ်ရဲ့ကျွန်တော်တွေးမိတဲ့မြန်မာဂီတအကြောင်းရယ်ဒါလေးကိုဝင်များခြင်းလို့ပါအားလုံးကိုကျေးဇူးတင်ပါတယ်